ပေါင်းချောင်လွှဲကြတော့မယ်အခွင့်ကောင်းတွေချက်ချောင်းချောင်းလွှဲခဲ့ပြီမို့ဝင်းကဘာအမောင့်တယ်မလားတယောက်ထဲရောင်းလေလေနဲ့ဥကျင့်တဲ့တမိပွဲရပြီးရင်တော့ကျုပ်ကစိတ်ချပြီဗျာနောက်နောက်တယောက်ကြံသေးတယ်နောက်ကြောက်ပြီးရင်တော့ကျုပ်ကအေးပြီနေရွှေရရွှေနော်ကိုကိုကိုလှဲ့စားပြီးတော့လာလိုက်ကြတဲ့တန်မြာခကြီးတဲ့တွေကိုကိုလိန်ရတာဗျာနော်အခွင့်ကောင်းကြီးတွေကမုတ်စိတ်ပြားဆွဲနော်လက်တကမ်းမှရှိမနေဘူးလားဗျာမလီဖိုးကြီးကံကောင်းလို့ဗျာအမှန်တတ်တဲ့ဖိုးကြီးနော်ကံကောင်းလို့ဗျာညီကိုချင်းတော့မပြောဘူးဗျာညီကိုချင်းတော့ကံကမကောင်းရင်ညီကိုချင်းတော့မရဘူးဗျာဒီလိုမဟုတ်လားဒေဝရတ်တို့သိတတ်ချတယ်ဒီလိုမဟုတ်လားအဲ့တော့အရှိကအထုပ်ကလေးကြီးအောင်လုပ်ကြပါဗျာနော်နင့်ယုတ်နင့်နံနင့်တဇံဝဲနင့်ညာမစူးအပေါ်ဖြူလျက်ယူယူမိတ်မိအများလေးဖြင့်နေ့ရဲ့ပုံလွန်ခဲ့တုံးရက်ကိုလာစားလာကိုနှိစနော်နေ့ရက်ဒီကုန်ခဲ့ပြီအာယုံဝှထုအစုစုဖြင့်ယူယူရရနေကြောင်းကြလေမရဏသေမင်းသူတ္တနေကမရင်ဆန္ဒနင်ခရာသည်ပြာပုံအပြီးဖြစ်လူနီးပေါ်တော့ရံကုန်မှာဆိုရေဝေတုတ်တာလေးငါရဲ့တရားကြီးသေးတရားကြီးသေးတရားကလည်းအချင်းကြီးစရာမရှိဘူးပြဆော်ယူပေးတာအတိတ်ပဲတည်းနဲ့အကျယ်ကြီးဘာမှဝိသုဒ္ဓိမေကဘာညာဘလူဘာဝုထုသာတော့ဘာမျိုးတရားကြီးသေးတရားကြီးသေးတရားတွေအများကြီးအထုတ်ခဲ့တဲ့ဒီကဒေါ်မြမြဝင်းလို့ဆိုရင်အထာတော့အထာတော့ရည်တာပေါ့ဒီခေပြောပြောရင်နော်မပြောကောင်းလို့တကယ်တဲ့အဟံတဲကအလင်းတွေပြနမိတ်တွေပြချမ်းသာကြပါစေဆိုတဲ့ကအကုန်လုံးမြင်နေရပြီအချို့ယောဂီတေရကြီးသေးတေရကြီးသေးရေဝေသုတ်တံမှာပက်တဲ့ခရီးကိုယ်ထိလိုက်အလောင်းလေးပြင်ထားတာကိုကလည်းဘေးကလက်ပတ်ကြည့်တာပေါ့ဒီလက်ပတ်လက်ပတ်ဟိုကြံတဲ့မိတ်ဆွေတွေကလည်းဥထိလိုက်ကြောက်ပြေးရှားပြီးတဲ့ဆိုတော့နော်မကောင်းတတ်လို့နှာခေါင်းပိတ်ပြီးလာတဲ့လူတွေလည်းပါတာပေါ့ဒီတချို့လည်းအလောင်းကိုမကြည့်တော့ဘူးခုနကလှည့်ပြန်ပြီးရတ်တောင်လေးယူပြီးခုနကလှည့်ပြန်သွားတဲ့လူတွေလည်းတွေ့လိုက်တာပေါ့နော်ဘေးရကြီးသေးဘေးရကြီးသေးဆရာရှင်ပြောတာ9ရက်လောက်မှအဲ့ဒါကြီးတွေ့တာဘူးအတုပ10မျိုးလုံးခန္ဓာကိုယ်ကြီးမှာလက်ပတ်ပြီးတော့ပုတ်ပွားရွအိုးတွေလောက်ပြီးနောက်ဆုံးစကယ်တန်အယိုးစုကျွန်တော်တို့ဟိုဘယ်လိုပြောရမလဲဒီနေရာမှာရက်ပိုင်းနဲ့အောင်လောင်းတပွတ်တပိတ်ကြီးဗျာရတာဗျာနော်ဒီလိုရစေချင်တာဗျာဒီဟာတူတူမှတွေကြီးတော်နောင်တော်တွေနော်ရစေချင်လို့ဗျာတင်းနဲ့သုံးလေးဖြင့်ကဘာကိုပတ်မိတဲ့ဘောင်မစင်းတွေနော်သူတို့ကဟိုခေပညာတတ်တွေကျွန်တော်ကဟိုရံကုန်တင်လာမှသွင်းတော့ဥစင်းတွေကတင်းနဲ့သုံးလေးဖြင့်ကဘာကိုပတ်မိတယ်ဗျာအောင်ခေါင်းစည်းတွေကဘယ်ဆုလို့လဲတင်းနဲ့သုံးလေးကဏနာပေါ့လားကြည့်တွေ့ရတာလေထွက်လေဝင်လေတစ်ပေါ့ခေါင်းရဆရာကြီးတို့လို့ဆိုရင်ထွက်ပြီးတစ်ဟောဝင်ပြီးတစ်ဝင်ပြီးနှစ်ဝင်ပြီးသုံးပေါ့ဗျာဘယ်လိုမှမပါတိုးတော့ထိတာကိုလည်းသိရမယ်ခုတနာဒီကရေတွက်မှုတွေပါရမယ်ခဏနာနှစ်ခုဖိညှက်ပြီးတော့ဒီစိတ်ကိုဖန်တာတဲ့ခေါင်းတော့ရပိုင်းလေးတွေ့မှာတမာတိဒီအလင်းတွေထွက်လာခေါင်းရပြောတယ်စေစားသူရအဲ့မှာနာမှုရှိတဲ့တရားတွေပေါ့နော်အာယုံဝတ္ထုအစုစုကိုယူယူရရနေကြောင်းကြလေမရဏသေမင်းတုတ္တနေကမငင်းဆန္ဒနဲ့ခရာသည်ပြာပုံအပြီးဖြစ်လူနီးဘောပြဖြစ်မှာကြာဦးကြရီရီရတာသေးသွားတော့
Di dalam hati tuanya tu, alam-alam pun di tuanya. Dan yiriya dan yang cahaya, di tuanya itu jangan juga. Beri saudara no. Yiriya dan teye tuanya, teya majwe atau ngeleye. Apa sekang tuanya lang naik. Tepang hai hai, tesei nge, tenye nyo nyo. เสียปูเลยเจ้าหน้าที่ยกอีกเลยไงเจ้าข้างหมดเดียวพอเลยเดียวเขาแข็งเป็นมันไหลขาโม่ไหลขาเนาะใช่เลยยาราใช่จริงเลยตัวมันกูรับยาไม่ยังขังอะไรสักหน่อยอากูดีเลวันเลยลูกจ้าเราไม่โม่จ้าบุลาไม่ปั้นจ้าบุลาไม่ใช่จ้าบุลา เป็นมาเลยทัดยาตะมุดยาวันนั้นเนาะไอ้ที่รู้กูจะเรียกพี่ลีจันจีวะกูทุกทีเลยกูว่ากูพี่จีวะกูก็ไม่พี่เลยเนาะพี่จีวะไอ้ที่รู้แต่ปัญหาไอ้ที่ใช่เนี่ยเนี่ยแต่เนี่ยเนี่ยเนี่ยเสียบุยเอเปตโตโตอุระโฮบีเนนโลลูไม ตัวลันทีสโลยิกาเจ้ากูเลยยุ่งเนี่ยแต่ยุ่งงอกทูบิโลสมากรุ๊ปเอรินยามียาวดูขันดาเลยนะเนาะไอ้ตัวที่กัตมาไม่สืบยานเลยเว้ไม่สืบมามาเดียร์ที่ขันยาเลยสโลเอ็มดังกูปีดีพี่ไม่บาดเลยไม่ได้เลยปูจาบาเดียร์ไม่ทันเงี้ยอันนี้อาจารย์เลยปีจาบาเจ้าหนูรู้อันนี้เอาหวยดาวสร้างมีอบิโล ยิริยาดาเตยตัวโตที่ได้ส่วนเนาะยิริยาดาดีเลยพี่ว่าเนาะยุ่งมันน่ะมันเตะเตะกวยกวยเทนเนชาชาปีบีบีเนี่ยไม่ดีเว้ยเนี่ยสาเก่าเต่าเก่าเลยแต่ยาอาชูเย่ถ้าหาอามาขันจะชีวามั้งอียิริยาดาอีไม่ดีราเวชีเลย ยองชาจาลีตีบาสุลุเชนเนาะผู้เดียวก่อนเนี่ยผู้เดียวลุงเนี่ยผู้เดียวลุงเนี่ยเบี้ยมาไม่ดีมันมีที่ดีไม่มีชิวไม่อามาถูกผู้เดียวเดียร์ดีเลยไม่ชิวไม่อยากผู้เดียวยึดตาเลยไม่ชิวโน่เดี๋ยวที่ดีไม่มีเนี่ยโน่ที่ดียี่ยี่กันเลยจะไปเงินเลยเนี่ยทุจริตเงินเดียร์เดียร์ดีย่านไหนบาร์ดี ติบบัญญัติตูเตตุเตียรุริยาเลยตอนนี้เดนเดนมาดูว่าเอ็มดันตูเตตุเปียเนาะเอเดลูพยาดิผู้บิดอวิบัตนาอุกุบิเฮสุเรชิมารูปะปริกหาบาเรโรยิทาบาเปียมาสุสาวบาเรปุกุมยาเนาะเอกหายกุตินสีเจน บ้านนั้นมีอะไรบ้างบุปผาคิดสาบเชื่อไปเลยโยโย่โย่โย่สิ่งที่เราอยู่บิดอ่ะอริยเจนเลยสุดเลยฮาริยาวุฒิบุษย์สิ่งก็สิ่งบิดอ่ะที่อาบาร์เลยรูปะปริกหาบ้ามาดีเวรีเลยมาบ่าว เลือดอะไรแต่ลงมาไม่เบาสาดันไปดันปารีปาร์ดอะไรเลยไม่เบาดูดีก็น้ำเลยอะไรพี่ว่ามาเข้าในเช่นนั้นแค่ไหนกันเนาะพวกนี้เดี๋ยวเขาเนี่ยต้องนายเราพอตัวละนายว่าเราอะไรไปเลยนายว่าเราคือจะมาที่ไปเลยน้ำเลยมั้งล่ะมาพี่ว่าแต่บุตาดูตาดูแต่พวกนี้เสียดูเขาเดียนตาดูตาดูไอ้น้ำเลยไปเนี่ยไล่กี่ดอกตาดูคนนี้เราเนาะ
သနာကြကောင်းတာလည်းရှိဘူးပြနော်အဲ့တော့ तू ကယုတ်ယုတ်လို့စိတ်แท้ကရေရွတ်ပြီးတော့ဟောဒီဟာရယာဝတ္ထုလို့ဆိုနှလုံးသားကိုစိတ်ကစိုက်ပြီးကြီးကမ္မထာကကြာပဲအဲ့ဒီယုတ်ယုတ်ဆိုတဲ့စကားလေးကအထင်ကြီးစရာမရှိဘူးလို့အဲ့ဒီတည်းရှုလိုက်တဲ့ခါတော့နာယူပိုင်းပြတ်မှာပဲအယံကာယောရူပီဒါအထင်ကြီးအောင်ရွတ်တာနော်အယံကာယောရူပီသာတုမဟာဗုဒ္ဓိကိုအယံကာယောဤခန္ဓာကိုယ်ကောင်းကြီးပြီရူပီဖောက်ပြန်တတ်သောသဘောရှိပါပြီသာတုမဟာဗုဒ္ဓိကိုနေရလေမိဓာတ်ကြီးလေးပါးနဲ့တိဆောက်ထားသောခန္ဓာကိုယ်ကြီးပါတကားအမှားဓာတ်ကြီးပြောအောင်မတိုင်တိုင်ဝဲလူတွေထင်ကြီးရောနော်ပြောဘူးဗျာဆရာတော်ကြီးကဘယ်ကရုပ်ဖြစ်ဖြစ်ကွာအပြင်ကရုပ်ဖြစ်ဖြစ်အတွင်းကရုပ်ဖြစ်ဖြစ်အမေရိကန်ကရုပ်ဖြစ်ဖြစ်ဗမာကြီးကရုပ်ဖြစ်ဖြစ်ရုပ်ဟာရုပ်ပဲအဲ့တော့ရင်ကြိုင်းကိုစိုက်ပြီးတော့ရုပ်ရုပ်ရုပ်လို့မှာမနဲ့ပေးလိုက်တယ်ဆိုရင်အဲ့ဒီနေ့လေလောက်ကတည်းကခန္ဓာကိုယ်ကြီးရစရာမရှိအောင်ပြိုကွဲပျက်စီးသွားတာ၏မုံမုံမွားမွား၏အနုမြူကလေး၏နော်ဟိုပိုးဝလုံးကိုပိုးကြိုက်တဲ့ဝလုံးကနေပြီးတော့အမုံမွားလေးတွေကျသလိုခန္ဓာကိုယ်ကတရရတဖွဲဖွဲနဲ့အမုံမွားတွေကျနေတာ၏အဲ့ဒီနှစ်ရက်အတွင်းမှမြင်ရပါတယ်ဗျာနော်အဲ့ဒီသင်္ကန်းစာကိုလည်းနှစ်ရက်ထဲပြီးတယ်ဗျာဥပပိစာရုပ်ရုပ်လို့စိုက်ကြည့်အဲ့ဒီမှာအဲ့ဒီစိုက်ကြည့်တဲ့နေရာလေးကတကယ်တော့ခန္ဓာတစ်ခုလုံးမှာခန္ဓာကိုယ်တစ်ခုလုံးမှာ तू ကအညာပါလား तू ကမိမ့်ပါလားမဟုတ်ဘူးလားနော်ဒီတိကမှာစေပညာလောကမှာနှလုံးကသိတာလားအုံနောက်ကသိတာလားဘာညာဘာညာပို့လीဟောအဖြေညာဟောဒီမှာကြည့်ပါဗျာနော်ဖြည့်ပေးနိုင်ပါလေအဲ့ဒီတော့အဲ့ဒီနှလုံးလေးကနှလုံးလေးအလုတ်လို့တယ်နှလုံးလေးကဒီလို press ဒီသွေးကိုညှိထုတ်လိုက်တဲ့ခါတော့ဒီသွေးက circulation ဒီကနေဒီသွားတယ်ဟောဒီကသွေးကဟောဒီသွားတယ်ဒီဘက်သွေးကဒီသွားတယ်ဒီဘက်သွေးကဒီသွားတယ်ဒီဘက်သွေးကဘယ်ဘက်ပေါင်းကနေဟောလို့ဆင်းတယ်ညာဘက်တင်မကနေဟောလို့ဆင်းသွားတယ်နောက်ဆုံးခြိပြားလက်ပြားအပိတ်မွေဆုံးအနုညာဆုံးမျက်စိနဲ့မမြင်နိုင်တဲ့အကြောလေးတွေအထိတခါတည်းသွားတာတွေ့နေရတယ်အခုဘယ်နှံ့ရောက်ပြီဆိုတာသိရတယ်ယုံယုံဘာမှအထင်ကြီးစရာမရှိတဲ့ယုံကျွန်တော်တို့ကစာရိပုတ္တရလေးလေးနဲ့ခန့်အညာနဲ့အဲ့လိုပြောမှအထင်ကြီးကြတာဟုတ်ဗျာရှင်းရှင်းလေးနဲ့နားလည်လိုက်တာတွေ့လေပတ်ပုံကြီးခန္ဓာကိုယ်ဒီဆောက်ပုံကြီးအထက်ကကလေးကြတဲ့အနာထောင်ကြီးကျန်းကိုသင်နေရသလားလို့အောင်းမေးတာဓာတ်ခွဲကန်းလေးကိုရောက်နေရသလားလို့အောင်းမေးတယ်အဲ့ဒီနှစ်ရက်ထဲမှာအားလုံးကယောဂီတိုင်းလူမျိုးပါအဲ့တော့ဖျားဖူးတဲ့သမထတွေအချိန်ကုန်ခံပြီးတော့เนาะဓာရီဟာသာသနာ့ဘကတရားတွေဖြစ်တယ်ဆိုရုံညုံမြုံညင်းတဲ့ဓာရီဘေးဖယ်ထားပြီးတော့ငါတော့ဒီဝိပဿနာကိုပဲအရာယူမယ်ဟိုเจ้าဒီเจ้าတွေလည်းရှိလို့တလားပဲလို့ပါ15ရဲ့သမထထူတော်မှာလုံလောက်ပါတယ်ဟို15ရဲ့ဝိပဿနာလုံပါလုံလောက်ပါတယ်တပန်နေရာလို့ပြည့်ခိုင်ကျေနပ်သွားစေမယ်ဗျာသောတာပန်ပါညာဖြစ်တာပြောတာမဟုတ်ဘူးနော်ကိုဟာကိုကျေနပ်သွားလိမ့်မယ်အာရသွားလိမ့်မယ်လတ္တသာတော်လတ္တပတိထောလေးငါးရဲ့အတွင်းမှာကိုကျေနပ်သွားလိမ့်မယ်ဆက်ပြီးလှုပ်လေအာရလေပီတိဖြစ်လေကျေနပ်လေဝမ်းသာလေချမ်းသာလေချမ်းသာပြီးရင်ချမ်းသာရင်ပင်ပင်ပန်းပန်းတခါတည်းဒီဒုက္ခဝိညာဉ်တွေခံစားပြီးတော့ကျိတ်ပိတ်ပြီးတော့အောင်းဤမှန်နေရတာဒဇက်မှမပါဘူးဗျာကျွန်တော်တို့လိုဖူးကြီးတွေပိုကြိုက်တယ်ဗျာကျွန်တော်ကတော့အဲ့ဒီနေမှာမဖတ်မှုတော့အဲမကျင့်ဘူးတော့ရမ်းပြီးတော့ဗျာအသက်50အောက်တာလက်ခံကြီးအားလုံးပညာတတ်ဖြစ်ရမည်ဆိုပြီးတော့ကျွန်တော်ရွေးထားအသက်50အောက်လူတွေကတကယ်လက်တွေ့လုပ်တဲ့အခါတော့သူကရောင်နေသေးတာလောကကြီးတွေမှာအကောင်းရှိတွေထင်နေသေးတယ်လို့50အထက်ကလူကတော့လောကကြီးတဲ့အကောင်းမရှိဘူးဟေးသဘောပေါက်တော့ပေါက်လာပြီလောကဓာတ်ထုနဲ့ထားကျွန်တော်အဲ့ဒီဟာအတွက်လဲမှားသွားတယ်50အောက်
တခါနောက်တစ်ခုမှားတာကကရေကျွေးကြီးဒေါင်းတော်ကြီးရှင်နေပြင်းကပညာရှင်ကြီးရွေးမယ်ခွာဓမ္မကဘာဝသာသနာပြုလို့ရမှာဟောဒီယာသူတို့ကစဉ်းစားနာဝိပါဏဖြစ်မှာမဟုတ်ပါဘူးဒီရဲ့ပိုင်းနဲ့မဟုတ်တော့ပါဘူးအဲ့ဒါလည်းကျုပ်မှားပြန်ပြီပြုနော်ဟိုဟိုဟိုလာတော့သာမှားတယ်လို့ပေါ့နော်ဟုတ်လားမီးလေးနဲ့ဆရာရှင်မီးလေးနဲ့နေရမလားဆိုပိုက်ဆံနေစုပြီးတော့တို့လာတော့သာအမှားသုံးမှုရှိရဆိုတာနော်ဆရာရှင်မီးလေးနဲ့နေရမလားလို့ပိုက်ဆံနေစုပြီးတော့ဆရာရှင်မီးဟိုသူကလိုက်ပါတယ်ခရီးရှင်မီးလေးဆွဲထားလို့ဆိုတာနော်ရှိရသေးတော့မပြောပါဘူးဒါတရားအကုသို့တွေထားတော့နော်အဲ့ဒီတော့ယင်ယုတ်ယုတ်ယုတ်နေရပဲမှာခန္ဓာကိုယ်တစ်ခုလုံးအင်္ဂါအစိတ်ပိုင်းတစ်ခုနဲ့တစ်ခုယန္တရားများခွေးပါးစိတ်ကလေးနဲ့ဆက်တွေ့ပြီးတော့ချိတ်ပြီးတော့ဆက်တွေ့ပြီးတော့လက်ပတ်လှုပ်ရှားနေသလိုနေတာတူအသေးစိတ်မရတယ်ဗျာယက်ထားလို့မရတဲ့ယန္တရားကြီးတန်လျံဘက်ကနော်ပကံချောပလင်းချက်စိတ်ကြီးလို့နော်ဖန်ချက်စိတ်ကြီးလို့လူလဲနေတာအဆိုင်လဲနေတာလက်ပတ်နေရတယ်စိတ်ကြီးကတော့ running ခါရအမြဲတမ်းလေပတ်သွားနေရဒီခန္ဓာကိုယ်ကြီးလေရထားလို့မရတယ်ရုပ်အတော့ကိုအမြင်ကပ်เสียကောင်းတော့ရုပ်ပါလားအဲ့ဒါကြီးကိုငါထမ်းပိုးနေရတာပါလားပြုစုလှုပ်ကြွေးအခွန်ဆက်နေရတာပါလားအဲ့ဒီသမထဝိပဿနာကိုရောက်စအဲ့ဒီနှစ်ရက်လောက်ခဲကအဲ့ဒီသဘောကြီးပေါက်ကုန်ပြီညာနော်ရူပပရိက္ခာမပုံသေးဘူးနော်ယုတ်ကိုသိသိချင်းပမာလိုတက်တဲ့ပြောရင်တော့ယုတ်ကိုရှုမှတ်ချင်းနောက်နှစ်ရက်ပြီးတဲ့အခါတော့နာမပရိက္ခာနော်နာမ်ကိုသိသိချင်းဝါစိတ်ကိုရှုမှတ်ချင်းဒုရေငမဧကစာရံအဘရိရံဂုဟာတယံဒီလိုမဟုတ်ဘူးလားအဲ့ဒါပိဋကအချင်းကြီးအောင်ပြောတာဆရာကြီးကပြီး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 မှတ်ကြရောရမှတ်ပုံကပြီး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 တယ်ဆိုတဲ့အကောင်လေးကိုခန်းတာခန္ဓာကိုယ်ထဲမှာပြီးတာနဲ့ပြီးเสียတာကခုလေးရှိတယ်ပြီးเสียသည်ရုပ်ပြီးတာကနာအဲ့ဒီနာမပရိက္ခာနာမ်ကိုသိကြည့်တဲ့အခါမှာတိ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 ဒါလေးပဲပြီးတယ်ကမ္မထာဌာနများစွာမှာလက်နဲ့နှင့်နဲ့ချီပြီးအထုခဲ့တဲ့ယောဂီဟောင်းလေးတော်များများဝင်းတို့လူနော်အထင်မကြီးဘူးကြီးအထင်မကြီးတော့ဘာမှပိုင်းမလုပ်ဘူးရောင်းလဲလဲလုပ်တာရည်တာပေါ့ရည်တာပေါ့ပေါ့နော်နောက်မှာဓမ္မကရံကပုတ်ကရက်နဲ့တခါတည်းဇွဲထုတ်ပြီးတော့လှုပ်လိုက်တဲ့ခါ ਉਹ အကုန်ဟုတ်ပုံရတာဗျာနော်ဒီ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 လည်းပဲဟောဒီရင်ကြိုင်မှာပဲစိုက်ပြီးမှတ်ဟာအဲ့ဒီရင်ကြိုင်ထဲမှာနှလုံးဘူးအိမ်ထဲမှာငပြောဘူးလေးလို့ကြာဘူးလေးလို့နော်အဲ့ဒါလေးကိုအပေါ်ကနေဖြန့်ကြည့်လိုက်လို့ရှိရင်သလဲသီးလေးကိုအလုံးလေးတွေတွေ့ရတယ်အဲ့ဒီထဲမှာသွေးပြီးရှိတယ်ဒေါသကြီးတဲ့လူကမဲနေတယ်ရဲနေတယ်လောဘကြီးတွေကဖယ်အောင်နော်တရားစိတ်ရှိတဲ့လူကဘယ်လိုအဝါရောင်ရှိတယ်စသဖြင့်အဲ့ဒါမှဒီအထက်သားလေးနေမှာဒီဒီအဘိဓမ္မာအထက်ကရာတွေမှာဆိုရဲအဲ့ဒီဘာခါတန်းတွေ့တာပဲဗျာဟာရယဝတ္ထုဒီတန်းကြည့်နေရတော့နော်ပြီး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 သုံးရမြောက်အဲ့ဒီဟာရယဝတ္ထုနှလုံးဘူးအိမ်ထဲမှာနော်ကြာဘူးတစ်ဖွဲ့ဖြစ်တယ်နှလုံးဘူးအိမ်ထဲမှာသွေးတွေတရှိနေအဲ့ဒီသွေးတွေကို press လုပ်တဲ့အခါတော့ခန္ဓာတစ်ခုလုံးပြန့်နှံ့သွားပုံနော်ရုပ်နဲ့နာနဲ့ interrelation ဆက်သွယ်ပုံတွေရှင်းရှင်းလင်းလင်းပြတ်ပြတ်သားသားအဲ့လိုမြင်ရတယ်ဗျာအဲ့ဒီနှလုံးဖူးရင်ထဲမှာပဲပပတရမိတံဘိခဝေစိတ်တံဘိခဝေငါးကြီးจิตာယံညတို့စိတ်တံတိတတ်တဲ့ဆိုတဲ့စိတ်ကလေးဟာပ
papatran tu bagri anetha no apo sait de ma ba bae ne nago sait ali a phin chi me so yin pyo pyo pyet pyet ta let let lin lin tha ni aw taw pa ni do a ya le ba bi di ho bia a di sait le ni ya le min ya de bia duren gamma ekasaran we de a yak ko le twa nai de တယောက်တည်းလည်းနေတယ်ဘုံပါဘူးအတရီရန်ခန္ဓာကိုယ်လည်းမရှိဘူးဒါစိတ်ရဲ့အရေးချင်းတယ်နော်ဒူရင်ကမ္မဧကစွာရန်အတရီရန်ဂုဟာတယံနှလုံးဘူးအိမ်ကြီးဘူးတော့လိုင်ငူထဲမှာလည်းပဲသူအမြဲနေလေးရှိတယ်ဒီကနေပြီးတော့နားနဲ့ကွန်တက်ဖြစ်ဖို့လုပ်ဖို့ဒီနှလုံးဘူးအိမ်ကနေထောက်ဆိုနားကြီးကိုသွားဖို့နားကနေကြောက်ဆိုတကသူနေရာပြန်နေဘူးအဲ့ဒီ relation တော့ကိုဆက်ပဲဘူးအယံအောင်ဩစရာကောင်းတယ်ဗျာကျွန်တော်ကသာတတ်တယ်ဘူးဒီဒီမာကြီးတတ်တယ်အဲ့တော့လက်ချခါပြီးခါရင်အဲ့ဒါလိုအောင်ဩရတယ်ဗျာနာတိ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 အဲ့စိတ်ကလေးကိုကြည့်ဖို့မနေ့ကယောဂီတယောက်ကပြောတော်တယ်ပရမယုတ်ဒီတိတာတော့ဘာမှမဆမ်းပါဘူးပြုတ်ခွေးတာပြက်စီးတာအမုံမွားတွေခါတဲ့နှံ့လို့သူသက်ကံပါကြီးတွေပြုံညူဆိုပြီးတော့အောက်ကရေတိုက်စားတော့ပြူကြသလိုအိုးအမျိုးမျိုးပါပဲယထာပုဂ္ဂလကံပတ္တိယထာပတ္တိမရိစီကံဧဝံလောကံအဝေခန္တံမေစုရာဇာနာပတ္တိရေမြုပ်ရေဖွဲ့လို့တန်လှလို့ခန္ဓာကိုယ်မှာမြင်လို့ရှိရင်တော့အဲ့ဒီပုဂ္ဂိုလ်ကိုအဲ့ဒီယောဂီကိုသေမင်းကမမြင်တော့ဘူးဓမ္မဗလာဟာဒါတွေကတောင်းဝင်လာတာပဲကျွန်တော်ငငယ်ကတခါတည်းရတာတွေဟာဟာဒီမှာတည်းအသုံးတည်းပါလားနော်ငါတတ်တာကြီးတွေဟာနည်းနည်းတော့တော်သားပဲတော့ဘယ်ဆိုးလို့ဒုံပေါ့နော်အဲ့လိုဖြေလို့တော့ရတယ်ပေါ့ဘာဆိုင်လို့လဲကြာကျွန်တော်16နှစ်သားကနော်ဟောရထားတဲ့ဟောပါဠိလေးတခုဣမိနာပါဏာညာနေနသမန္နာကတောဝိပတကောဗုဒ္ဓသာသနေလတ္တသာသောလတ္တပတိထောနိဒာဂတိကိုသုလသောတာပန်သောနာမပိစာဥပ္ပဘလူကြီးဘယ်လိုပါဇာထဲရောက်နေမှာခွဲ့တိမပြောက်ဘူးနောက်တော့ဤတစ္ဆေပရိက္ခညာနဲ့ပြည့်စုံသောယောဂီပုဂ္ဂိုလ်သည်တက်တာယာယပြီးထောက်တရာယပြီးအမောပြေပြီးသူကတိကတိသူတိဘောဘဘုံဘွားတွေရောက်ဖို့သေးချာပြီးဖြစ်တဲ့အတွေ့သူ့ကိုသုလသောတာပန်လို့ခေါ်ရတယ်အမလီဒီကလေးပစတဲ့ဘယ်နဲ့အယံတံပိုးရှိတယ်တံပိုးမဖြတ်တဲ့နှိုင်တဲ့ဟာကြီးရနေတာရနေတာပြန်ကြည့်ကိုယ်ထုတ်ကူပြန်ဖြည့်ကြည့်လိုက်တယ်တော့အဲ့ဒီခကြီးတွေကအမအဲ့ဒါလေးတွေ့ကြတော့လေငါတတ်ထာတွေကသိုးခဲ့တယ်အောင်မရပါဘူးလေနော်အဲ့တော့တိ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 လို့အဲ့ဒီလိုနာမပရိက္ခာမှတ်တဲ့အခါမှာအဲ့ဒီစိတ်ကလေးရဲ့အလုံလုံပုံလေးတွေရှေ့စိတ်သွားပြီးနောက်စိတ်တိတိတိုင်းကြီးလေးစဉ်စိတ်ကလေးတလုံးဖြစ်တယ်အဲ့ဒီစိတ်လေးတလုံးကနောက်ကတိတဲ့စိတ်ကလေးတလုံးကလှမ်းပြီးတော့ကြီးတဲ့စိတ်လေးတလုံးကပေါ်လာတယ်ရှေ့ဟာလေးကဘွက်ဆိုပြီးတော့ပူပေါင်းလေးလို့ကွဲသွားတယ်အာဒုတိယစိတ်လေးကတတိယစိတ်လေးကတော့လိုက်လာတယ်လိုက်ရအဲ့ရှေ့ကစိတ်လေးကိုဒုတိယစိတ်ကိုကြည့်တယ်ကြည့်ကြည့်နဲ့အဲ့စိတ်တွေကလည်းမမြဲဘူးဘွတ်ဆိုပြောက်သွားတယ်။ဘောစိတ်ရဲ့သဘောတရားကလည်းရုပ်လိုပဲပျက်စီးတာပါပဲလား။မြဲတဲ့အရာဘာမှမရှိပါပဲလား။ဒီပေဒီတိုင်းပေါ့ဗျာအမှန်တန်ကြည်နူးစရာကြည်နပ်စရာနှစ်သက်စရာပီတိဖြစ်စရာမြတ်စွာဘုရားရှင်ရဲ့ကျေးဇူးတော်ကုံတော်ဆရာတော်အရှင်ကောင်းရှင်မြတ်ကြီးရဲ့ကျေးဇူးတော်ကုံတော်ကျေးဇူးဆရာမကြီးဆရာတော်ဘုရားကြီးနော်ဒီသစ္စာတော်ဆရာတော်ဘုရားကြီးလည်းဒီဆရာတော်ဘုရားကြီးမိုးရင်ဆရာတော်ဘုရားကြီးဝီဘူးဆရာတော်ဘုရားကြီးမိုးကုတ်ဆရာတော်ဘုရားကြီးအဆက်ရှိတော်အရှင်ကောင်းရှင်မြတ်ကြီးအသက်နဲ့ရင်းပြီးတော့လဲပြီးတော့ဆောင်ရွက်ပေးတော်မူတဲ့အတွေ့တို့တွေ့လွယ်လေးနဲ့ရတာဒုက္ခနာများရှာတော့ကဘယ်တိလိုလည်းလေးရပါလိမ့်မယ်တို့မတက်ဖန်တပည့်3ရက်နေမှာဖောက်ရှာတော့လာမယ်ကျောင်းနေပဲတငယ်ချင်းเนาะမဆွေးရင်မှာ तू ကလင်းတဲ့လောက်နေပါလိမ့်
မျက်စိလုံးရတဲ့6လကမျက်စိနှစ်ဖက်လုံးဒီကကျွန်တော်ကဟိုနည်းနည်းလေးပေါ့လေမမြင်မဆန်းလေးပဲရှိတယ်သူ့မှာအကုန်လုံးဟွာဖြစ်သွားပြီလို့စင်ကာပူသွားကြည့်ပါတစ်ဖက်ကို390ဒီဖက်ကလည်း390တထောင်နဲ့ကုတိုင်တယ်ဒီမျက်စိမျိုးနော်ပန်းတထောင်နဲ့ကုရမယ်ဒီမျက်စိမျိုးဗမာပြည်မှာဒီလိုအာဇာနည်ယောက်ျားပေါ်သေးဘူးဗျာဟောဒီကနေနီးမှာဒီပန်းဒီပါလဲပဲနက်နက်ရှိုင်းရှိုင်းနဲ့တကယ့်ကိုစိတ်တလုံးရုပ်တလုံးကိုတက်ခွဲပြီးတော့ပြီအောင်လုပ်တာအဲ့ဒီမျက်စိတလုံးမှာပိန့်တထောင်နဲ့တန်းပိန့်တရားလဲတန်းပိန့်တန်းတထောင်နဲ့တန်းအဲ့ဒါနဲ့ဖန်လို့လာမယ်လို့ပြောတယ်မျက်စိတော်တော့ကောင်းနေပုံရပါတယ်နော်အဲ့တော့သို့တော်လည်းပဲအဲ့ဒီဒီကတော့ဒါကျွန်တော်လည်းပြည်ပဆုံးဆုံးကျွန်တော်မိတ်ဆွေဆရာတော်ဒီမှာတပည့်ခါအထုတ်ဖို့ပါမထုတ်နိုင်သေးဘူးအဝေးမြင်နော် general appearance အဝေးမြင်သုံးသပ်ပြီးတော့ပြောရရင်တော့တကယ်ဉာဏ်ကြီးရှင်များအချိန်ပေးနေတော့ပုံကူများနေတာသင့်လျော်လိမ့်မယ်လို့ထင်ပါသေးရေပုံရပုံကူများအတွက်ကတော့45ရက်နှစ်လအချိန်လေးနဲ့ဒီလိုထူးမြတ်တဲ့သမထဝိပဿနာအတိအမြင်ကိုပေးတဲ့မိစနစ်ဟာအမတန်မှတင့်တယ်ရောလျောပတ်လိမ့်မယ်လို့ကျွန်တော်ဒီလိုလဲသုံးသပ်ပါတယ်နော်အဲဒါကြောင့်ရုပ်ရုပ်လို့မှားရတယ်ရှုမှားတယ်ရူပပရိက္ခာတိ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 လို့ဘာမှဝဟရာအဖြစ်အထင်ကြီးစရာမရှိတဲ့ရှုွက်မှတ်ွက်နဲ့မှားတယ်တိတိဆိုတဲ့ရူပနာမပရိက္ခာအဲ့ဒီကုကနာမရူပပရိစ္ဆေဒညာ၄ရက်အတွင်းမှာဒါနံဒါယုတ်ဆိုတာရှင်းရှင်းလင်းလင်းကြီးကိုသဘောပေါက်ပါစတတ်လို့မသိဘူးဗျာနော်ပြေဖို့နော်နောက်ဆရာဆွေပါပါလေရူပပရိက္ခာနာမပရိက္ခာနောက်ပစ္စယပရိက္ခာလိုက်တတိယပါတော့ကိုဆွေပစ္စယပရိက္ခ၅ရည်မြောင်မှာပစ္စယပရိက္ခကိုပြီးပါတယ်ပစ္စယပရိက္ခကိုပြီးတဲ့အခါအဝိဇ္ဇာတဏ္ဏရေးပါပစ္နံပါတ်3ပစ္စယပရိက္ခညာတော့ပစ္စယပရိက္ခပဲညာမထည့်ပြီဘူးပစ္စယပရိက္ခဒါဝိပဿနာတကယ်ကြီးမြောက်ပြီဝိပဿနာခြေစင်းလေးပဲတချင်းကြီးများပြောရင်ဒါခြေစင်းလေးပဲရှိသေးတယ်။အဲ့ဒီခြေစင်းလေးမှကူကအဲ့တလောက်တံပိုးရှိတယ်တံပိုးမဖြတ်နိုင်နဲ့မြင့်မြတ်တဲ့အရာတွေကိုတွေ့ရဖူးရကြည်ညိုရဝါမျောရတာဗျာပစ္စယပရိက္ခာအကြောင်းနဲ့အကျိုးကိုသိမ်းဆည်းခြင်းကြောင်းကျိုးဆက်လွယ်ပြီးရှုခြင်းရှုကြည့်ခြင်းA reservation, the relation of cause and effect, jiang jiu shen wei da wu, tai bi ro shu ji bia. Yin zai ma ba ji bia. Tamatha su ra, teni ya re, sai ji ya re, sai sai su su, na ga wun ye, tao nga, sai sai su su, sai sai su su,အထူးမြဲမြံရှုအပ်တံဇံဟုခေါ်သည်စိုက်စိုက်စူးစူးအထူးမြဲမြံကျင့်အပ်တံဇံဟုခေါ်သည်သမထဟုခေါ်သည်ဒါရှိချက်ရှင်လေဆောဖျားကြီးနော်တလုံးနဲ့တိုင်းနဲ့နားတော်ဝင်ပေါ့ကြီးတာအခုဒီမှာလည်းပဲဒီလိုပဲတတိမြေယာပထမဒုမာရှိတုသည်လုံးစုံလင်းရာတလိုက်တာစမှာငိမ့်နေပြီစာမင်းကတဝက်လောက်ရှိတယ်ပါးကြီးတို့ကြီးကိုတံပေါက်လေးနဲ့ကြောင်းတုံးကြောင်းနဲ့အကုန်လုံးငုံပြီးအောင်အိပ်ပေလည်းလင်းချင်အောင်ဒီလိုအပင်မန်းခံပြီးတော့ပြေးသွားကြတာဗျာနော်အဲ့တော့ပစ္စယပရိက္ခညာအကြောင်းအကျိုးကိုသိသိချင်းအဲ့တော့သူ့ရဲ့ဆိုယိုဖော်မြူလာသောမစိတ်ထဲကရွတ်ရတဲ့ formula လေးကအဝိဇ္ဇာရေးပါ
Awisa dana ubada ga ahara hudo. Awisa dana ubada ga ahara hudo. Adichong deya ngaba adu. Piu bienbi, piu bienbi. Building is a pandita, creation local. Local, ever my love. Pubian be, pubian be. The yona kanago yiao. Pandition, badule, pandiadu, dule. Pandition, badule. Away zada na ubada. Yavila. Ka ahara hulo ade jang de ya nabaru piu bien di ahara ro piso ba me di shega de uza le ade jang ahara ta mo wala di khana ku ji do ayang ka yo rupi sadu ma buti ko ma da piti ka ta mo da le ba ne ti sok sa de thau pya na le tbo shi de Miva Nabajan Pipole, Edo Pipole Yoga Kanagu Yare Hado, Ditan Pitalu Mayado, No Yili Baboli, but that's a Chabi Yarahola. No? Or not Guma Bubasio, Tamemo Naja, Di Kanagu Yi Pivi Yitwa Layadi, Di Doka Gangi Yi Layadi. No? Eda Pisuba, Ara Pisuba, no? Tatamina Platuma. Aweza dana ubada ka ahara Ate jongi yang abaru piubien di, piubien di Edo sikhe ga dipo mi ga yu duak di jo yene Yene gu saiki Siya ropya yero a yeide la yen Denya de mahmane Kana gure jongi u senwe la yu ya ji Edi abirma bo ya jongi u senwe bo mi le Erma, Bibi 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 Maria, Bizi Medoja Zone, no? A two depths, a big up a wadi, a jaded boy. You know, I don't know if you think I'll be there. Now you will have the boots as you teach up with Erma, never go on that is Latin. Not Shibu Lambido, then I know. Oh, we knew what that nobody knew yet. A sick bindy, Lavia. Conning up, Banya Babanya, Emadan Tamun, and a fair city. มายินใจใส่จี้เย็นเนี่ยชีบัวดิน้อมลาแม่บัวดิอกုံดาอโปสุดิเนาะตะแกจี้อ่ะมายุ่งน่ะดิผิดๆเสร็จไปดิคานากูจี้บ้าจองยาบาลิสุตะยะคันก็ดิอวิชชาบาล่ะอวิชชาตะนาวะเตนะด้วยมูลานี้เยต้องมีจี้อ่ะดาบาล่ะไอ้ดิเยต้องมีจี้เนี่ยคู่กูมะคุ่นနိုင်เลยเนี่ยกูเบิกกะตะคาเลยเวมอหารุบารุดิดิบาคอมเมเนี่ยโดตารุมานารุไอ้ตามัสริยะไอ้ดิโหดิอกั้นแค่ดิไล่ ခုနေอยู่เนี่ยเนเนอดิจี้กว่าปิ้วไม่ရှိတာပဲเนาะอเป็นดิอาเนตัวไม่ရှိတာပဲဒီအပင်ကခြေတော့မြက်ကအဝိဇ္ဇာနဲ့တဏှာပါလားဒီတန်အဝိဇ္ဇာကိုနိုင်အောင်မတတ်နိုင်တာတဏှာကိုနိုင်အောင်မတတ်နိုင်တာဒီခန္ဓာကိုယ်ကြီးကငါဆက်ပြီးတော့ထားနေရအောင်မှာပါလားအဲ့ဒီမှာအထုတ်ကလေးတွေကိုစီထမ်းပါလို့လာလန်းကိုယ်တွေမျောမိတယ် เนมวงเก๋งยောင်းโยใหญ่มาชุยติสุกวยยีซังแห่โหอนอกตองซวยมาเพ็ดนี่กวยหลุบาบะโกโหอนอกตองซวยมาเพ็ดนี่กวยหลุบาบะโกตานานี่ยี้กวยร่อมเนาะอขวัญก้องนี้ตะช่องๆล้วยเก๋ดีหมอ ဝင်ကဘာအမှောင်ကဲမှလာတယောက်ထဲရောင်းလဲလဲနဲ့ခရီးပဲဟိုဘဲ့တံမြာခရီးပဲခရီးပဲတင့်အောင်ရေးကိုပညာရှိသူတော်ကောင်းတွေကတော့နော်တွေ့ဆသိမ်မောမင်းတို့ငါတို့တွေကတော့ကန္တာရခရီးပါအာယုံ၅ပါးဒီလိုအစိတ်ပြီးလို့စားကအဝါစားက Nija Imoho. Pisya Prikanya.
အတိတ်ဘဝတွေတန်းစီပြီးတော့ပေါ်လာတဲ့အခါအိုးဒါတွေမပယ်တတ်နိုင်သေးဘူးမြတ်တန်လေးရခကြီးပဲအထုပ်ကလေးထမ်းပြီးတော့တလှနဲ့လှမ်းရလိမ့်မယ်မဆုံးနိုင်တဲ့တန်လေးရဝင်ကဘာခီးကိုရှောက်ရတော့ပါပါလားနော်အဝိဇ္ဇာတဏှာဥပါဒံကံအာဟာရဟူသောဒေတယံကတရား၅ပါးတို့ပြုပြင်သည်ပြုပြင်သည်နံပါတ်၄ဆက်ဆွေပါလိမ့်အဒါနပရိဂဟာဒါတွေတောက်ချက်မောက်ချအဒါနအဒါနဆိုတာကာလပစ္စုပန်ပေါ့နော်ပရိဂဟာပစ္စုပန်အခြေအနေကိုသိသိချင်းရှုမှတ်ခြင်းပရိက္ခပစ္စုပန်အချိန်ကိုရှုမှတ်ခြင်းဒီလိုပြောကြပါစို့နော်အဲ့ဒါလည်းမထူးပါဘူးရင်ကြိုက်မယ်ကြည့်ရတာပါပဲသူ့ထော်မြူလာဆိုရိုးလေးစိတ်ထဲကတွားပြီးဆိုရမယ်ဆိုရိုးလေးကတော့ခုနကအတိုင်းပါပဲပြုပြင်ပြီးဆိုတဲ့နေရာမှာပြုပြင်စေပြုပြင်စေအခုလည်းပဲအဲ့ဒီအဝိဇ္ဇာတဏှာဥပါဒါနေခန္ဓာကိုယ်မှာဒိညာပြည်ပြီးတော့တလကြံအလုတ်လုတ်နေကြပါဘောလားအဲ့ဒါပြန်ကြည့်ရအဒါနပရိဂဟာဖော်မြရရပြီနော်အဝိဇ္ဇာတဏဥပါဒံကံအာဟာရဟူသောအတိတ်ပြောင်းတရား၅ပါးထုသည်ပြုပြင်စေပြုပြင်စေရှင်းတော့ကပြုပြင်ခဲ့လို့ဖန်တီးခဲ့လို့ဆောင်ရွက်ခဲ့လို့လုပ်ခဲ့လို့အခုဒီခန္ဓာရပြီဒီခန္ဓာရကြတော့အဲ့ဒီအဝိဇ္ဇာတဏ္ဍာတဏ္ဍာဥပါဒံတွေကိုလက်ခံပြီးတော့အလုံလုံနေတော့ဘယ်တော့ဆုံးမှလဲနောက်ဘဝလာတော့မယ်ဒီလိုမဟုတ်ဘူးလားအဲ့ဒါကိုမြင်အောင်ကြည့်တဲ့အဒါနပရိက္ခာနံပါတ်5တာဝုပဒနာရှုနည်းပေးတာပါနော်အလွယ်ကူဆုံးပါတမာတိလေးကို10လောက်လုပ်ပါနမိတ်တွေမကစားပါနဲ့မစွတ်ပါနဲ့ဒုက္ခဖြစ်ပါလိမ့်မယ်တမထလို့ရင်ယူရတယ်ဆိုတာအဲ့ဒါနော်အဲ့ဒီထိတာတိတာနဲ့တစ်နှစ်သုံးလေးနဲ့ခန္ဓာနာနဲ့ဖုဒနာနီးနှစ်ခုပိတ်ညှက်ပြီးတော့ဒီစိတ်ကလေးထွက်မပြေအောင်ဖမ်းလို့ဆယ်ရက်လောက်တစ်နှစ်တစ်နှစ်မှာဝါယီဝါမှနော်300 400900လောက်ရရင်ဒီတမာရီကခိုင်သွားပြီဗျာကိုကဒီတမိတ်အာယုံအလင်းကိုအဲဥက္ခပရိက္ခာမဘာညာပဋိဘာကမတိတော်ညာလည်းပဲဒီနမိတ်ကဘယ်တိုင်းကြသည်ဘလို့ဖြစ်တယ်လို့ဂရုမစိုက်ပါနဲ့နော်အဲ့ဒါဂရုစိုက်ရဲ့ဓာတ်ချက်ချက်ကလေးလက်ထဲပြီးတော့ဘယ်နဲ့တော့တဏှကလေးကစားကြရလေးလက်ထဲပြီးတော့ဘယ်နဲ့တော့အဲ့ဒီလေဆိုရပြနော်အဲ့တော့အဲ့ဒီနမိတ်ကိုမစားပါနဲ့မလွတ်ချင်ပါနဲ့အဲ့ဒါလိုခိုင်မာလာပြီဆိုရင်တော့နီးနီးတဲ့ဆရာကြီးမှပြေးပါညွန်ကြားရတဲ့ပုဂ္ဂိုလ်ကြီးမှချင်းကလိုက်ပါနော်တလအတွင်းမှစကြဝဠာအနန္တဒိုးယူပေါ့ကြည့်လို့ရပြီဗျာလောလောဆယ်မရချင်ပါနဲ့အိုးကိုနေရာလေးနဲ့ကိုသမထဆိုတဲ့သမာဓိကို10ရက်လောက်ထူတော်ပြီနော်သမာဓိရသွားပြီဆိုတာနဲ့တပြိုင်နဲ့ဟောရုပ်ရုံဝိပဿနာကူးလိုက်ပါနော်သိသည်သိသည်အဝိဇ္ဇာတဏှာဥပါဒံကံအာဟာရဟူသောအကြောင်းတရား၅ပါးတို့ပြုပြင်သည်ပြုပြင်သည်ပစ္စယပရိက္ခာရှင်းဘောကြီးတန်းစီလာလိမ့်မယ်ဗျဒါကိုယ့်ဟာကိုလှုပ်ယူလို့စိတ်ချရတဲ့အန္တရာယ်မရှိတဲ့ဤကိုကျွန်တော်ပြောနေတာပါနော်ဟိုဟာဒီဝင်မပါပါနဲ့ဆရာနဲ့ဆိုအမ်တန်ဝဲပါတယ်အဲ့တော့တမာရီကို10လောက်ထူအောင်ပါအဲ့ဒီကရဏာနည်းနဲ့ဖုဒနာနည်းနဲ့အရင်နှောင်းကလက်ပေါင်းများစွာလှုပ်ခဲ့တုန်းကတဲ့ပို့ပြီးတော့ကြည်လင်ပြသားစွာယောဂီကိုယ်တိုင်ရှင်းရှင်းလင်းလင်းတွေ့ပါလိမ့်မယ်။နော်။စိတ်ချရတယ်မလွဲနိုင်တယ်နော်။အဲ့ဒီဟာလေးပဲအဲကျင့်စီခြင်းပါလေ။ညစ်ပြောင်းတော့လေ့လာပါပေါ့နော်။
ဲ့တော့တမထကိုဆဲလောက်လုံးရူပပရိက္ခာစိတ်တပရိက္ခာနော်နာမပရိက္ခာပစ္စယပရိက္ခာအဒါဒပရိက္ခာနမငါအဲ့ဒီချက်အောင်သွားမယ်ဘာလဲညာအဲ့ဒီတော့ညာလို့ပြုံးပါလို့အဲ့ဒီနမငါသမသနညာဒါကိုယ့်ဟာကိုယ်လုံးသွားလို့ရတယ်တော့ယောဂီတို့ရောက်လဲရောက်နေတာတော့လုံလဲလုံနေတာတော့နေ့စဉ်ခွန်နာကြီးမှာလာထိုင်နေတာအဲ့ဒါဒီပဲရဟန္တာဖြစ်သွားတဲ့ပုဂ္ဂိုလ်လည်းအဲ့ဒီသမသနညာကစမှတ်တာပဲသောတာပန်ဖြစ်သွားတဲ့ပုဂ္ဂိုလ်လည်းဒီကစမှတ်ပြီးမှသက္ကရာံဖြစ်တာသက္ကရာံပုဂ္ဂိုလ်လည်းဒီအဲ့ဒါဥရိယပယပေါ့လေသမသနမဟုတ်ပါဘူးဥရိယပယအစပြီးတော့အဲ့လိုဖြစ်တာအဲ့တော့နံပါတ်5သမသနဆိုရဘယ်လိုလဲဖော်မြူလာကအဝိဇ္ဇာတဏာဥပါဒံကံအာဟာရဟူသောဒီကြောင့်တရား၅ပါးကြောင့်တော်တော်လည်းခေါက်ထောက်ပါဟေ့ဘုန်းကြီးဆိုတော့မေ့တာကွာမာကြီးဆိုတော့ဘုရားကြီးကမေတ္တာလွန်လို့တဲ့တရားပြင်မော်တက်ခါနီးမှာစာရွက်လေးနဲ့တေးသွားတာပြင်မော်ရောက်တော့အဲ့ဒီစာရွက်လေးမပါတော့ထောက်ပါဟာသူဆွေရနော်အဝိဇ္ဇာတဏာဥပါဒံကံအာဟာရဟူသောဒီကြောင့်ဒီကြောင့်တရား၅ပါးကြောင့်နော်ယုံနာတရားတို့သည်အတိတ်ကြောင့်တရားငါးပါးကြောင့်ယုံနာတရားတို့သည်တရိပ်ရိပ်တဖွဲဖွဲတသေးသေးအာဖြင့်နာယူမစဲဖြစ်ပြည့်၍နေကြပါတကားဖော်မြူလာလေးရှိကကြောင်းပေးတာအဲ့ဒီတိုင်ခန္ဓာကိုယ်ကြီးကနှမ်းနေစောသလိုမိုးရလို့မိုးပေါက်လေးတွေကျတဲ့အခါနော်ဟိုအင်းနေအိုင်နေကန်နေချောင်းနေမြောင်းနေတဲ့ကရေပွက်လေးတွေထလာသလိုအဲ့မတန်နေပူတဲ့သဲတောင်ပြင်းကြီးမှရှိတ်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 နဲ့နော်တမင်တွေကရေဖတ်လို့လိုက်တဲ့တန်လှလို့ယထာပုပ္ပုလကံပတ်သိယထာပတ်သိမရိစီကံဧဝံလောကံအဝိခန္တံမေစုရာဇာနပတ္တိအဲ့ဒီမှာကုန်ပေါ်တာပဲသိုးဖော်မြူလာရယူတာဟိအဝိဇ္ဇာတနာဥပါဒကံအာရုတော်အကြောင်းတရား၅ပါးတို့ပြုပြင်၍ယုံနာတရားတို့ဒီတရိပ်ရိပ်တဖွဲဖွဲတသေးသေးအဖြင့်နာယူမစဲဖြစ်ပြည့်နေကြဘာရကာနံပါတ်6 6လား9လားဥရိယဘယညာဆိုရုပ်ဖော်မူတာအဲ့ဒီအတိုင်းအနေစာအနေစာအနေစာဒါလေးဆက်တယ်အထုပ်လေးထားနေသွားတော့မှာမို့နော်လက်ကိုနေ့လယ်ကတည်းကနှစ်နာရီသုံးခါနှစ်နာရီလောက်ဟောရတယ်ကဲနောက်ဆုံးနှုတ်ဆက်ပွဲခရီးတွေရဲ့နှုတ်ဆက်ပွဲပါအားလုံးတော့ခရီးတွေကြည်ကြည်လင်လင်ဝမ်းပန်းတသာနဲ့နော်အဲ့ဒီဥဒိယဘယညာတိပဲကျေးဇူးရှင်ကနိရှာတော်ဘုရားကြီးကပေးပါတယ်ရှေ့ညာတွေကမပေးဘဲတိုင်သွားတာသင်္ခါရုပ္ပခာညာတိမောင်းတော်မြေစင်းတရားဖြစ်တော်ဘုရားကြီးကတညာကို2ရက်2ရက်2ရက်ပဲပေးသွားတယ်ခုနှစ်လောက်မှရင်သိကောင်းမှာပဲစီတဲ့အဲ့လိုတောင်းတာပါတယ်နော်အဲ့တော့ဥဒိယဘယညာဆိုတာဥဒိယဆိုတာကအဖြစ်ဝရဆိုတာကအပြည့်ဖြစ်စားဖြစ်လဲဖြစ်ဆုံးယောဂီတို့ကောင်သဘောပေါက်နေပြီတော့ဒါဒီမပြောတော့ဘူးပြတ်တယ်ဆိုရမှာလဲပြတ်စားပြတ်လဲပြတ်ဆုံးဟန်ကုန်အောင်ကြည့်ပါကျေးဇူးရှင်မာရီဆရာဘုရားကြီးများမိုးကုတ်ဆရာတော်ဘုရားကြီးများဖြစ်စားကိုမြင်ရင်တတ္တရာဒိဋ္ဌိပယ်တယ်ဒရောပုံလိုက်နော်ဖြစ်ပြည့်ဆုံးကိုမြင်ရဲ့ဘာပြောမလဲဥစ္စေတာဒိဋ္ဌိပဲတဲ့သတိပြေမတော့ဒါယောဂီတွေအကုန်ပြီးနေပြီနော်အဲဥစ္စေတာဒိဋ္ဌိအပြတ်သိတယ်သတ္တရာဒိဋ္ဌိနော်ကောင်းပါဗျာသာဓုဗျာယောဂီတွေအာလုံးပြီးနေပြီဗျာဒါတွေအထူးရှင်းရမလို့တော့ဘူးအမတမင်းစရာကောင်းတယ်ဗျာနော်အေးအဲ့ဒီဥပစုံပင်စုံကိုမြင်အောင်ကြည့်ရတယ်ဒါကအပိဓမ္မာစကားဒီလိုဟုတ်ဘူးလားဗျဥပစုံဆိုတာဖြစ်တာရဲ့အစအဖြစ်
အဖြစ်ရဲ့အစာဆုံးဖြစ်အပြက်ရဲ့အဆုံးဆုံးအပြက်ဥပ္ပဆုံးပင်ဆုံးကိုမြောင်းကြည့်ရသည်နောက်သဘောပေါက်သွားတာဗျာမုတ်ဆိုးဆိုင်တယ်မှာဗျာဥရိယဖယညံအဲ့ဒီဒီပဲကနေဆရာတော်ဆရာကြီးနာပြပါလေဒီကဆရာတော်ဘုရားကြီးကတော့ယောဂီတွေရဲ့ရရင်သင်္ခါရုပ္ပခဉာဏ်အထိပြပါလေတဉာဏ်ကောင်2ရက်3ရက်အချို့ဉာဏ်တွေ3ရက်ပေါ့ဗျာ4ရက်ပေါ့ဗျာအဲ့လိုပြပါလေအဲ့ဒီတော့ဒီကုန်းချုပ်ကြလို့ဗျာဒီပဲနှုတ်ဆက်ပါတယ်နော်ပြန်ရသွားကြမှာနဲ့အဲဒီဓမ္မတိကလည်းအာမနာဘူးဗျာနော်အထုတ်ကလေးတွေကိုစီထမ်းပါလို့လာလန်းကိုရဲပြန်ကြည့်မယ်နေမဝဲငင်းညောင်းညိုရိတ်မာချွေသိစုကွယ်အချိန်ရှိသေးရဲ့နော်ကြည်စမ်းဟဲဟိုအနောက်တောင်တွေမှာဖြစ်နေကွယ်လူပါဘောအခွင့်ကောင်းတွေတရှောင်းရှောင်းတွေခဲ့ဒီမှုဝင်ကပါအမောင်တဲမာလာတယောက်ထဲရောင်းလေလေနဲ့ခยีပဲအိုးပဲခยีပဲသင့်အောင်ရေကိုကိုယ်ပညာရှိသူတော်ကောင်းတွေကတော့တွေးဆစိန်မောအလုံးချမှတ်ကြပါစေဓမ္မမဂ္ဂတရားနာပိတ္တများအားလုံးယနေ့ဒုတိယနေ့မြောက်ဓမ္မပူဇော်ပွဲကြီးပြီးမြောက်ပါပြီမနေ့ကဓမ္မပူဇာကွယ်အလူငွေ 12,900 ရွယ်ရရှိပါတယ်ထိုအလူငွေကိုဆရာကြီးကမိစင်းတော်ရယောဂီများဝိယဝိသအတုံးပြုလို့လူကမ်းပါတယ်ဒီနေ့ရရှိမဲ့နဝကမ္မအလူငွေများကိုလည်းပဲသူမိစင်းတော်ရယောဂီပုဂ္ဂိုလ်များရဲ့နေ့စဉ်ဝိယဝိသလုပ်ငန်းတွေမှာလူဒန်းသွားမှာဖြစ်ပါတယ်။ဒါကြောင့်မလို့ဒီကနေ့တရားဟောပြောသူဓမ္မတိစကပုဂ္ဂိုလ်ရဲ့ကုသိုလ်အတွက်တော်၎င်းတရားနာကြသူဓမ္မသဝနာပုဂ္ဂိုလ်များရဲ့ကုသိုလ်အတွက်တော်၎င်းဒီဓမ္မပူဇာပွဲကြီးဖြစ်မြောက်ရန်ဝိုင်းဝန်းကူညီဆောင်ရွက်ကြသောဓမ္မဝိယဝိသပုဂ္ဂိုလ်များ၏ကုသိုလ်အတွက်တော်၎င်းအမြပေးဝေရန်အတွဲမဏိကကသူကျွန်တော်ကရှိကအမြပေးဝေပါမယ်လောက်ချီပြီးတော့မှအမြဝေကြပါစို့ရေဤတို့ပြုရကုသလကိုကြည်ထမြင့်ကောင်းမြင့်မူတောင်းမကာကျူးသာကျေးဇူးအရှင်မွေးမိခင်နှင့်ပါခင်တို့အာရာညာပါစေမသွေနေစာဤကာယကိုဆောင်ထပ်ပြီတကူဆောင်နလီမလက်စီရပေးဝီငှာဤမိတ္တသွေညာဆရာသမာဘူဘောကသယမရာဇာဒီဝါယခအိနဘုံမှာအာဃာတနတ်ဓုမတ်၍အမြတ်ပုံညာကုသလကိုရကြပါစေအနာဝေဤသဗ္ဗိသတ္တသတ္တဝဟူနာနာလောကအနန္တတွင်မပြစင်ငါသတ္တဝါသဘုံကူဝနှင့်ဝိညာဏတိတိတိရှိခုနပါများပြီးလုံးလုံးဘုံ31ဖြစ်ဖြစ်သမျှဝိနည်းအားအမျှကုသိုလ်လေးဝေလို၏ထိုကုသလမြတ်ဘာဂကိုအမျှရကြသည်ဖြစ်စေသောဝသုံရေဤမြေပန်သူသီလာသူလီသက်သေးကောင်းမှုယခုဒီစေသောသူတော်သူကောင်းသူမြတ်လောင်းတို့သည်ပြုအပ်သောဒါနအကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဟုဆိုအပ်သောကုသိုလ်အမှုတို့ကိုပြု၍အမြပေးဝေငှသည်ကျွန်ုပ်တို့တစုကဝန်ကြီးတော်သာဓုခေါ်ကြပါမည်သာဓုသာဓုသာဓုအမြအမြာအမြာယူတော်မူကြပါကုန်လောသာဓုသာ
ဗုဒ္ဓသာသနံစီရံဒိဋ္ဌတုဗုဒ္ဓသာသနံစီရံဒိဋ္ဌတုဗုဒ္ဓသာသနံစီရံဒိဋ္ဌတုဗုဒ္ဓသာသနံ